Majadi Miyama, Consent so you do the to general area, Zimbabwe. Jashi, Mother, Naria Little, Missy, we let her sit up, take them. Konanga, Kotai Doga, Mimona Machino, Hematangu, City of Punjab, the Kushiba. I do love you for the Java Machine, the Yidu Airport. Through the Avinian Pum Lusia, to take the Valley. Tava and Lula and Picoa. General Jimmy, take the go. The Sojarawa. Who are poor side? Rather, I don't get you. Who are poor at the body? Two salads, two somehow. Rather, not good to win that. A great thing come out. Tinia Majana Tiniama, colleagues are Siam. I colleagues are colleagues for there. I colleagues couple of the cartons of Lucas of Yanitapia. Generally, colleagues, you say about Mamadi. Genoto Javisa Yogera. Kaliha, Yichilama. I clearly you talk to the Yiji. I Anaga would tell us the Kaliri was in charge. Kaliri was in charge, Naga Roma would help us. I don't. Kaliri is our Sia, Male of Yojanara. To know Dimasia, Jiva, young up. To know Lumeri of Yoda, to know Lugiu, 3 business. 3 business like that. Kaliri may be. Kaliri will be a million. Kaliri just him out. Kaliri is out of the Yashia. To know the other, I would surely check him out. Tabimajan of your mother. Usually, Kaliri Jaro, Camino Tar, you come. Sunani. Usually, Goya, Igawa Masa, Kaliri, Raweluma, Petia. Clear is a glad book as I am. Raja lands, the Bawa, Goku will dance the city. Did you let it? Goya, you know, went to look around. Through look up and let up, but you know, now, this is spending. See boy the money. Conabere. Mimi at down Woodya. Oh, no, shopping here to me. 10 giza, 9 giza, 3 giza. Erana, but the Uno Sore, do you have Puma? Hey, a bumpy. Chia. Say, let the bumpy, say, let Pima, Adia. As a Gassia. Say, Pia, General Nale. Tamajano Kaliri, Bobby Nale. Hajal, General Kukuga. Sujawa, General Dimashi. Classical cocoa, cellulose cocoa. To know your cellular, chip in water. A bit bit of classical chiller. Era banding Lampia is order. I live Lampi de Kajama. Lampamu Missivene, Atamla. Lampamu is here. I got Chita, you are a Chita with Lampa. I look Pip. King and General Aquila. Clean a general Nequara, clear pip. Pita, don't you get I say. Naja pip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 . General pip. Now pip of Yago. I don't clearly a woman, pip, Pita to the Pita Cesar, Patila as well. English extra energy. Aburichia. I Aburichia. I Abu, Matolo Mea, Taja, Yasi. Clearly, Yasi Chimika, Camino Taram, Pita Miano, Abu Tuxia. Tajabul, Kaliri, Jama, lead illusion. Yinjana Dula. See, I was Senegali Chowse, Nava Senegali Chowse, I know Diramo, Punisoma Luna. Senegali Chowse, Dilula.
အတန်ရောက်ပါရွာစီလုပ်ကြလားဘေးကဟိုကောက်တိုးလိုက်ဒီကောက်တိုးလိုက်နဲ့ကျောင်းဆက်လို့ဟေးဆိုငိမ့်ငိမ့်သေးသေးများနဲ့တန်းစီပြီးဘုန်းကြီးဆုံးမလို့ဆင်းသွားတွေ့ဘူးလားအေးဆိုရွာစီခုတ်ပေါက်ပြီးတော့ကစားကင်းနဲ့ကျောင်းဝင်တော့ဆိုသူတို့မှရှိတဲ့အားမှုတွေထုတ်ဖို့သိရွာတယ်ကျွန်တော်ပြောတာဒါကြောင့်ကလေးတွေအတွက်အားမှုတွေထုတ်ပြဖို့ကစားခွင့်သိရွတယ်လို့ပြောတာကျွန်တော်တို့လူကြီးတွေကောက်ကွဲလို့အားကစားဝဲလိုရတယ်ဆိုလို့ရှိရင်ကလေးရဲ့အတွက်အားမှုထုတ်ဖို့အားကစားကအဲ့ဒီတဲ့နှစ်ဆသုံးဆလိုပါတယ်လို့ကျွန်တော်ပြောရတယ်ကလေးတွေကိုကျွန်တော်ကကြည်လာတဲ့ခါကျကိုချင်းမစားကိုယ်နိုင်ငံတော့ရွာစီလုပ်တော့ကြတော့ပြေးဖို့ဒါကျွန်တော်တရားကိုပြောတာဒါဘယ်သူမှကျွန်တော်ပုတ်ခတ်ပြီးပြောတာတကယ်ကျွန်တော်တို့ရဲ့တိုင်းပြည်ဖြစ်နေတယ်လို့ပြောတာအဲ့ဒီပြင်ကောင်းပြီကစားတော့ဘာအရေးကြီးလဲကစားတာကစားပေါ်လို့ကျွန်တော်ပြောမယ်နော်ခလေးတွေကစားတဲ့ကိစ္စဟာပေါ်တိပေါ်ဆမယ်မှာတေချာသုံးသက်ကြည့်တဲ့အခါကျအင်မတန်စိတ်ဝင်စားဖို့ကောင်းပါတယ်ကစားတော့ဒီတိုင်းကစားတာစိတ်ကြီးတန်းကစားတာရှိတယ်စိတ်ကြီးတန်းကစားလို့ရှိရင်စိတ်ကရှိစိတ်ကြီးတဲ့စိတ်ကမိတဲ့ကောင်းပဲလို့ကောင်မလေးတွေထုတ်စီးတဲ့ကလေးမလေးထုတ်စီးတို့တယ်ထုတ်စီးတို့ရင်ဘာပထမဆုံးလို့စီးဆွဲရတယ်ခလေးကြီးမောက်ရင်ဘာလို့ပထမဆုံးစီးဝင်ဝင်ရတယ်စီးနဲ့ကန်နဲ့ကစားတာခလေးတွေကိုပေါ်တိပေါ်ဆာရှော့မတက်ပါဘူးလူကြီးတွေမသိလိုက်ဖ ೇನೆ ဘယ်ကောမှတဲ့အဖွဲ့အစည်းဘယ်ပါတီဘယ်နိုင်ငံရေးဘယ်အစိုးရအဖွဲ့အစည်းမှမပါဘဲနဲ့ခလေးတွေဆိုတာစီကံဆွဲထားတဲ့ဥပဒေသားတွေအများကြီးရှိတယ်ထုတ်ပြီးတော့သမီးဘူးလောင်နဲ့ဆက်ခဲ့ဘယ်သူကလုပ်ခဲ့တာဘယ်ကလေးလုပ်ခဲ့မှလည်းမသိဂျင်ပေါက်တဲ့ဂျင်ကိုလက်ထက်လည်းဝရိဆိုလက်ထက်ပြန်လဲဆစ်စပတ်တယ်ဆစ်စပတ်ဆိုတာဆိုပါကျိုးလည်းကောင်းအောင်မသိပါဘူးကဲအဲ့ဒီဥပဒေဘယ်သူကလုပ်ခဲ့တာဘယ်အခြေခံစည်းမျဉ်းဥပဒေတွေမှမပါဘူးဒါမှကလေးတွေကသူတို့ဆွဲထားတဲ့ဥပဒေကိုအဲ့ဆွဲထားတဲ့အတိုင်းလိုက်နာတယ်ကိုဆွဲတဲ့ဥပဒေကိုကိုလိုက်နာတယ်တော့ကလေးတွေကဒါဟာကျွန်တော်ကြက်ကြက်ကြီးခေထားဖို့ပြောတာပါထုတ်စီတိုးတယ်ရှေ့ကဖိုင်ရမပြီးတယ်နောက်ကဖိုင်ရမပြီးဘူးဆိုတာဒီကနေ့အထိအဲ့ဒါစီကန်းဆိုင်ခမီးဘူးလားဒီကနေ့အထိအတီးဖြစ်နေစစ်စပတ်ဆိုတဲ့ဂျင်ပေါက်တဲ့စီကဒီကနေ့အထိအတီးဖြစ်နေဖြက်လို့ကိုမရဘူးဘာကြောင့်လဲဆိုတော့ရေးမထားဘူးဒီအင်္ဂလိပ်စကားတည်းက under the law ဆိုတော့ stronger than the written one အင်္ဂလိပ်ဆိုလို့ရှိရင်ရေးထားမရေးတော့ဥပဒေကိုရေးထားတော့ဥပဒေတွေပိုရေးခိုင်းအခုခင်ဗျားတို့ကျွန်တော်တို့ပြောတယ်ငါတို့မှပြောပဲနဲ့ပြိဿအာမြည်ခါမြငါတို့မပြောတော့ဥပဒေရှိလားရေးထားတာရှိလားဒါမှကျွန်တော်ပြောတယ်ကျွန်တော်တို့ပြောတယ်ခင်ဗျားတို့ပြိဿတို့ပြောတယ်အဲ့ဒီဟာရေးထားတဲ့ဥပဒေမဟုတ်ဘူးဒါမှမရေးတဲ့ဥပဒေကပိုးခိုင်လေးရှိလောကကြီးမှာကျွန်တော်ပြောရင်လားကလေးတွေဟာမရေးတဲ့ဥပဒေနဲ့အစဉ်လာရေးတိုင်ကျင့်သုံးနေတယ်ကောင်းပြီတိချက်ကစားတဲ့အသက်ကြောင့်မလို့သူတို့ကစိတ်ကံကိုလိုက်နာတဲ့အကျင့်ရစိတ်ကံကိုလိုက်နာခြင်းစိတ်ကံကိုသိခြင်းစပြီးတော့လူခွဲရမယ်ဆိုတာဘောလုံးကန်တယ်ဆိုတော့ဘယ်ဘက်ကဘယ်နဲ့ဘယ်နဲ့တစ်ဖက်က9စီ6စီ6စီ6 3အောင်ဆို3အောင်ကိုကဘယ်နဲ့ဘယ်ဟာကိုလို့အဲ့ရကိုဖဏနဲ့ပဲချထားဖဏနဲ့ပဲချတာကိုသို့တတ်မှတ်တဲ့ကိုဒီအတီးဖြစ်တယ်ဘယ်နိုင်ငံတော့မှပြတ်ထမ်းပြီးတာအဲ့ဒီဟိုပြောင်းနေဆိုရင် outside ဒီဘက်ကတစ်တော့ဆိုရင် outside ဒါသူတို့ကတော့ပြန်လာရပြီးသွားတာဒါမှအဲ့ဒီဥပဒေတိုင်းလိုက်နာတယ်နော်ပထမဆုံးစိတ်ကံကိုလိုက်နာတော့ကိုယ်တိုင်ဆွဲချထားတော့ကိုယ်တိုင်ချမှတ်ထားတော့စိတ်ကံကိုလိုက်နာတော့ကိုယ်တိုင်ချမှတ်ထားတော့ဥပဒေကိုလိုက်နာတော့ကြီးကြီးမားမားပြောလိုက်လို့ဥပဒေဖြစ်တာအမှန်ကအဲ့တော့အဲ့ဒီရောအောက်ဆိုင်တန်းဒါတန်းဘာလို့ကရန်ရှေ့အမိမမိတာနောက်ကမိမမိတာစိတ်ပြေးတန်းအဲ့ဒီတန်းဆိုတဲ့ပြဿနာတော့အကုန်လုံးဥပဒေရဲ့ပေါ်လာတယ်ကျွန်တော်ပြောတာဒါကြောင့်ကလေးတွေကိုကျွန်တော်အားလို့ကောင်းတယ်လို့ဆိုတော့ကိုယ်ကလေးဘဝကိုပြန်စဉ်းစားကြည့်အဲ့ဒါပြီးတော့မှကောင်းပြီညီလို့တဲ့ကောင်ကဘိုးဆောင်အကိုလို့တဲ့ကောင်ကဘိုးရှိတယ်ညီမို့လို့ရှားနေလေညာနေလိမ့်မယ်ပဲညီရတဲ့အကိုမို့လို့ကာသာပေးပြီးဘိုးကိုဖွင့်ပေးလိမ့်မယ်မရှိဘူးထုတ်ပြီးတိုးတယ်ညီမတိုးတဲ့သူကညီမဒီကတားတဲ့သူကအမညီမအရေးဖြစ်နေလို့မလို့သူ့ကာသာပေးလိမ့်မယ်မရှိဘူး sorry ပဲအလွန်ကြည်ညိုဖို့ကောင်းတယ်ဟောဆိုကြောသားရင်သားမချဘူးသူတို့ကျွန်တော်တို့ကခလေးတွေကိုကြားလေးကြည်ညိုလေးတို့ကကြည်ညိုလာ
ဒါကြောင့်မလို့ဒီကစားကွင်းကိုလုပ်ပါခင်ဗျားတို့ရန်ကုန်မြို့မှာမရနိုင်ဘူးဒီကွင်းမျိုးကလေးကစားကွင်းလုပ်ပြီကလေးတွေကစားရမှာအပြစ်မဲ့ပြောအောင်ကစားရမှာဗော်လီဘောလေးလုပ်ပြီဘလောက်ပိုက်ဆံကုန်လို့လဲသူတို့ရဲ့လိုက်တဲ့ပိုက်ကလေးတွေပါလေးကြမ်းပေးပါဘောလုံးလေးတွေပါလေးဝဲပေးပါကလေးဆိုတဲ့ဥစ္စာကသူတို့မှအပြစ်မဲ့စွာကစားကြမရှိလို့ရှိရင်အပြစ်မမဲ့တော့အပြစ်ရှိတော့မဟုတ်တန်းများဖြစ်တော့ကစားကြအောင်လုပ်လိမ့်မယ်အဲ့ဒီပြင်ကတော့ပြန်ပြောတယ်မှထုတ်သိတိုးတယ်ကားအဲ့တော့ဘာပါလာလဲဆိုကိုယ်တာဝန်ကိုသိရတယ်ကိုယ်တာဝန်ကိုသိဒီကြားတွေဒီကြားဟာငါတာဝန်ဘိုးဆောင်တယ်ဆိုအဲ့ဒီမှာဘိုးမဟုတ်လို့ငါတာဝန်ဆိုသူသိတယ်တာဝန်သိပေါ်လာတယ်ပြီးတော့မှအဲ့ဥစ္စာဘိုးဘွယ်အောင်သက်စွန်ဆံပြပါနဖူးပွဲဒူးပြဲတားမလို့တာဝန်ယူလိုက်တာဝန်ယူလိုက်တဲ့စိတ်တာဝန်သိစိတ်ကိုပြီးတယ်တာဝန်ယူလိုက်တဲ့တတ်တူပြီးလာသူ့ကိုသူတို့မသိဘူးနော်ဒါပေမဲ့တာဝန်ယူလိုက်တဲ့တတ်တူမှလိုပါလာအာကစားအဲ့ဒါပြီးတဲ့ခါကျတော့မှတယောက်ကညံ့လုံးမလို့ဘိုးဝင်သွားလို့ရှိရင်ကျန်တဲ့ကောင်နဲ့ဝိုင်းပြောတာမင်းတော့ကြောက်ပါမဲဘာညာပြောဆိုဟာအိကွာမင်းမတော်သားပြီဆိုတော့ကတုတ်ပါငါတော့မဟုတ်ဘူးဟာကိုယ့်ဘက်ကချွေလို့ရှိရင်ဝေဖန်ခြင်းကိုခံရတယ်ပြန်စနာကြည့်အားလုံးကဝိုင်းဝေဖန်ဖြစ်တယ်ဝေဖန်ခြင်းကိုခံတဲ့သဘောထားကြည့်တော့ကလေးတွေသိရတယ်ကျွန်တော်ပြောတာဒါကြောင့်ကစားခွင့်ဒီနေရာမှာဆောက်ပါအဲ့ဒီကစားကွင်းကသူတို့ခမရတို့ကစားအဖြစ်ကမင်းရောထားတယ်လို့ဖြေလို့ရှိရင်ကမင်းရောထားတာဒါမှအားကစားအဲ့ဒါပြီးလို့ရှိရင်ဒီသူကကိုယ့်ရဲ့စိုက်တဲ့တက်လာတယ်အဲ့ဒီမှာရှင်ပြုံးတော့ပါစားတဲ့ကာတွန်းတွေထားပါအဲ့ဒီကာတွန်းကိုလှမ်းပြီးတော့ဖတ်လိုက်အဲ့ဒီဖတ်လိုက်တဲ့အခါကျလို့ရှိရင်ကာတွန်းစားတဲ့ဒီစုပ်ချစ်စုပ်ပါစုပ်ဆမ်းပါစေနှလုံးသားမစုပ်ဘူးအရေးကြီးတယ်အရေးကြီးတာနှလုံးသားစုပ်ပဲမကောင်းဘူးအရေးကြီးကာတွန်းစားဆိုတော့ဘလောက်နှမျိုးရဲ့ဘာတန်ဖို့ရှိခလေးရဲ့နှလုံးသားစုပ်ပဲတော့စိတ်ပြဖို့ကောင်းတယ်ကျွန်တော်ပြောနေတာကောင်းပြီမိန်းကလေးတွေကစားတယ်ကျွန်တော်တို့ကကစားတယ်လို့ပြောတယ်ဒါပေမဲ့သူတို့ဟာမိဘရဲ့အရာရာကိုခံဖို့ဆိုတော့လေ့ကျင့်တယ်ဆိုကျွန်တော်မေးမိန်းကလေးတွေကစားတယ်ဈေးရောက်တာကစားဈေးဝယ်တာကစားတယောက်ကအိမ်ရှင်မလုပ်တယ်တယောက်ကဈေးရောက်တယ်ချိန်မလေးရရှိတာနှီးလေးနဲ့ဆိုချိန်မဖြစ်ပါချိန်မဖြစ်တဲ့တမ်းပြီးချိန်မလေးဖြစ်ပါတော့ချိန်လေးကြောင့်ဒီဟာကဆန်းဒါငပိအမှငပိရတဲ့ရှော့ဆန်းဆိုတဲ့ဥစ္စာသေးတယ်ဟောဒီမှာငါအဲ့ဆိုပြက်ပဲဒီဘက်ကတော့ဝတ်သားဆိုငပြောတော့ကြီးခုတ်ထားတာအဲ့မှာဝတ်သားပဲသိလဲရှင်တစ်စတော့တရားရှင်အမေသိကြည့်လိုက်တာရှင်ဝယ်တဲ့သူကဘေးကအမှတ်မထင်ကြည့်ပါသူတို့မြင်အောင်မကြည့်နဲ့ကြည့်ရင်သူတို့မျက်နှာအင်မတန်ကိုတီးကြည့်တယ်နော် very serious တကယ်လုပ်နေတာသူတို့မျက်နှာတီးတယ်ကိုကလည်းငါစစ်ကြောင်ရှိတဲ့မဟုတ်ပါဘူးရှင်နောက်ထပ်တကောင်ပေးပါဦးဆိုမျက်ပိတ်နိုင်တယ်ဘလို့ပါလဲရှင်စစ်စံများနေကျွန်မအလေးတွေပူတာလိုက်ပေးနေတာအမေသူကလုပ်နေတာဒါမှသူရဲ့စိတ်ကူးစိတ်သားနဲ့မှငားတော့အဲ့ဒါ imagination ကိုသိအရေးကြီးတယ်ခလေးရဲ့စိတ်ကူးစိတ်သားဖွံ့ဖြိုးဖို့သိကိုရေးချင်မြက်ကိုငားပြောင်းစိတ်ကူးတာခင်ဗျားတို့ကူးနိုင်ဟုတ်လားမပြောတော့ကိုဝတ်သားပြောင်းစိတ်ကူးထားတာဘဲကိုဆံပြောင်းစိတ်ကူးထားတာရှုံကိုငပိလောက်ထားတာခင်ဗျားတို့လုပ်လို့ရခလေးပဲလုပ်လို့ရအဲ့ဒီဥစ္စာဟာသူတို့အမေတွေသူတို့ဖေတွေဈေးဝယ်တာရောင်းတာကိုကြည့်ပြီးတော့သူတို့ရဲ့နေရာကိုဆက်ခိုင်နိုင်ဖို့လို့အတွက်ကိုသူတို့ခင်ဗျာတိုးစားပန်းစားလေ့ကျင့်နေတယ်လို့ကျွန်တော်နားလည်လို့မရတော့ဖြစ်လူကြီးတော်တော်များများနားမလည်ဘူးသူတို့ဟာမိဘရဲ့အမွေကိုဆက်ခံမလို့ပြင်ဆင်နေတယ်ဆိုလို့ကျွန်တော်သဘောပေါက်ပါလားအဲ့ဒါကျွန်တော်တို့လူကြီးများရဲ့မိုက်မင်းမှုခုကြည့်ရတဲ့အခါကျွန်တော်တွေ့တော့မှလူကြီးတွေတော်တော်မိုက်တယ်ဟုတ်တော့ကလေးတွေကိုနားလည်အောင်မကြိုးစားဘူးကျွန်တော်ပြောအောင်မယ်တချို့ဆောင်းပါးတွေပဲဆိုကျွန်တော်အဖြုတ်ခံအဖြတ်ခံလိုက်ဆိုရင်ဒါမှကျွန်တော်ခင်ဗျားတို့ပြောမယ် NGO လို့ခေါ်တဲ့အစိုးရဖော်တဲ့အဖွဲ့အစည်းကကလေးငယ်များအားဖွံ့ဖြိုးရေးကူညီမှုအဖွဲ့ကျွန်တော်ကသူကကျွန်တော်ခေါ်တယ်ကူညီပေးပါအင်မတန်နားလည်တယ်ဘာလို့ရတာလဲပုံမြင်ရေးပြရတယ်ကျွန်တော်ပုံမြင်လေးရေးပါတယ်ဒါပေမဲ့ကလေးပုံမြင်ကခင်ဗျလူကြီးဖတ်ဖို့လို့စာရေးရတာလေအဆများစွာတိတ်ခက်
ဘာလို့သူ့စိတ်ကိုယ်စိတ်တန်းကိုဖွံ့ဖြိုးအောင်လုပ်ပြရတာဥပမာဆိုကျွန်တော်ရေးခဲ့တဲ့ဇာတ်ကျွန်းလေးပေါ့ကျွန်တော်ခုပြောပြလဲလေးတစ်ပွင့်ကလေတိုက်တဲ့ပါသွားတယ်အဲ့ဒီပါသွားပြီးတော့မှအဲ့ဒီလဲလေးကလွင်ကနေပါဟိုနေရာရောက်ဒီမှာလေတိုက်လိုက်လွတ်သွားတယ်နောက်ကြတော့ရေထဲရောက်တာရေကနေကိုယ်မောပြန်တင်လိုက်တဲ့ခါကျမှကြော်လေးကြားတယ်မှ6တော့ခါကျမှလွင့်သွားနောက်ကကြောက်ဆောက်ပေါ်ကြားနေနောက်ကြတော့မြေကြီးနေတော့မှအဲ့ဒီလေကအစီလေးပေါက်ပြီးအပင်လေးဖြစ်လာဒါကတရားကလေးပုံဇလပ်ပါလို့လားလို့ဇလပ်ပါတာမဟုတ်ဘူးဆိုသူဟာစာမတက်တဲ့ကလေးတွေကိုပင်မို့လို့ပဲပုံပြန်တနေ့နှစ်အဲ့ဒီအတွက်လုပ်ရတာအင်မတန်ခက်တယ်တကယ်အနုပညာ educational psychology ကိုပညာရေးစိတ်ပညာနဲ့တက်ပြီးတော့ကျွန်တော်လုပ်ကြတယ်အဲ့ပြီးတော့မှဟိုပကြီးဆရာကိုမင်းဘယ်လိုကြီးအဲ့မှာလဲပွင့်လေးကိုဥမာနှာခေါင်းလေးလိုမျက်လုံးလေးလိုရောင်ဝါးလေးတိုက်ဒါပေမဲ့လဲပွင့်လေးပဲခြေရောက်တွေမပါဘူးအောက်ကအယုတ်မှာစားတဲ့ကြောင်းအယုတ်ကြီးအကြီးဒါမှအောက်ကစားတယ်တခါတော့ကလဲပွင့်လေးတစ်ပွင့်ဟာလေတိုက်တော့ပါသွားတာဟောခလေးစာမဖတ်တယ်အဲ့ဒီဥစ္စာကိုဖတ်ဖို့လို့ဒီလိုမိဘတွေနဲ့တကွာအဲ့ဆရာတွေကိုကျွန်တော်ကသင်ပေးရတယ်ညွှန်ကြားရထုတ်ပေးရတယ်စာရေးပေးရတယ်ခလေးကိုအောက်ကစာကြောင်းဖတ်ပြပါပါဇက်ကပြောပါဒါလေးကလဲပွင့်လေးပေါ့အဲ့မှာလေးရတိုက်တယ်အဲ့တော့လွန့်သွားတာပေါ့ကြည်သာဟောက်ပေါ်မှာကြောက်ဆောင်ကြီးကိုကြားသွားတယ်ရေထဲကြားသွားတယ်အဲ့တော့စိုးသွားတာပေါ့သူခင်ဗျာအောက်ကစားပါပြီးတာရေထဲကိုကြားသွားတယ်အနည်းငယ်စိုးသွားလိမ့်မိဘဖြစ်တဲ့လူမဆရာဖြစ်တယ်ကြားတယ်အဲ့ဒီဥစ္စာကိုခင်ဗျာအဲ့ဒီစာကိုခလေးလက်ကမချဘူးသူကပါလဲဆိုအောက်ကစာကိုတစ်လုံးမှသူဒါပေမဲ့လဲပွင့်လေးလေထဲလွင့်သွားတယ်ဆိုအဲ့လဲပွင့်လေးလွင့်တဲ့ဥစ္စာကိုကြည်အကြာကြီးကြည်တာchild psychology ခလေးစိတ်ပညာကျွန်တော်ပြောတာခလေးတွေကိုကျွန်တော်ကသိကိစ္စရပါသူပြောခဲ့တဲ့က၄၅၈နှစ်ရှိပြီနော်အခုမှကုလသမဂ္ဂနဲ့ခလေးမြတ်ဆိုတော့လှုပ်လာအောင်သိန်းကရှိရပြည့်ပြည့်လို့တော့ခက်အဲ့တော့ခလေးတွေကိုပေါ်သွေးသေးမထားပါနဲ့ပေါ်ဆက်တာမထားပါနဲ့သူတို့အတွက်ကိုအရေးကြီးသဘောထားသမ်းပါဒီနေ့ကပြန်လောင်းတော်မူသွားတဲ့ရွှေဦးမင်းဆရာတော်ကြီးသူဘာပြောလဲဆိုကလေးအချင်းမသိနဲ့ကလေးကလူကြီးဖြစ်လာတာကလေးကောင်းမှလူကြီးကောင်းတယ်လူကြီးကောင်းမှလောကကောင်းတာဆရာတော်ကြီးထင်ပြီခမရတို့ဆိုတာနောက်ပြန်နေတယ်ပြောပြီးတော့ဦးအောင်ဖိုးကုန်ပြီလေဦးအောင်ဖိုးတဲ့အရေးကြီးတဲ့ဆိုကလေးတွေအခုဆိုတော့ကျွန်တော်ဒါလေးဘာခဏပြောပါတယ်ဆရာများကြောပဲပါညာနဲ့ဆိုတာပြောတယ်ကျွန်တော်ဆရာကြောပဲခဏတော့ပါတယ်ဆရာကြောပဲဘာကလေးတွေကြောပဲရေးကြည့်တယ်ကကျွန်တော်အဲ့လိုပြောတယ်ကလေးတွေကိုလုပ်ပြီးသားမှာကလေးတွေတော့ကျွန်တော်ဆက်ပြီးကစားဝင်းလုပ်ပြီးသားအဲ့တော့ကစားဝင်းလုပ်ပြီးကလေးတွေကစားအဲ့ဒီမှာတချို့ကပြောတယ်ကျွန်တော်လူငယ်တွေကဆရာရဲ့ကျွန်တော်ရောက်ပြည့်စည်တယ်ဘယ်ရည်လဲဆို18 19 16 19ပေါ့အဲ့ဒီကောင်ကြီးပြစ်ထားလိုက်သမှာဆက်ပြစ်ပါတယ်ရေးမကြည့်ပါဘူးနှမရောမနေဘူးဆန်တဲ့ကလေးတွေဝိစိတ်ပါပြက်သွားတဲ့ကောင်မပြရတဲ့ဆိုသိခက်တယ်ကောင်းနေတဲ့ဥစ္စာမပြောင်းတားတာအင်တန်လွယ်တယ်မယုံလို့ကြည့်ပါမင်းကောင်းသူကြီးလို့ပြီးတော့ထားကလေးတွေရဲ့ကောင်းသူကြီးခေါင်းဆောင်ဖြစ်လာတာအကိုကြီးနဲ့မင်းကိုခေါ်လာလိုက်မယ်အဲ့ဒီအကိုကြီးနဲ့ခေါ်တဲ့ကလေးတွေကိုဆင်းစားလောက်မှဖိုက်စားပါဟောတာလေးကောင်းရင်ကွာမင်းတို့လည်းကွာလာကွာဟောမှာငါဖတ်ပြန်မင်းတို့ကပုံလေးဖတ်ပြန်မယ်ပြီးတော့ဒီစားကအဲ့လိုလုပ်ပြီးသားမှာလုပ်ပြီးလို့ရှိရင်ကလေးဟာစားကိုအင်မတန်ဖတ်ချင်မှအင်မတန်ပုံမြင်နားထောင်ချင်ပါလေအဲ့ဒီပုံမြင်လေးတွေပေးသားမှာပေးလို့ရှိရင်အဲ့ကလေးကနောက်9နှစ်6နှစ်ကအဲ့ကောင်ကဆင်းစား16နှစ်ဖြစ်သွားလိမ့်မယ်ဟိုအရင်က16နှစ်ကောင်ကနောက်ထပ်ပြီးတော့24နှစ်ဖြစ်နေမယ်အဲ့ကြိုင်24နှစ်အကောင်ပြည့်သွားတဲ့အကောင်ပေါ့ထားရမှုတဲ့ကောင်ရဲတောင်တဲ့အကောင်အဲ့ဒီကောင်က16နှစ်အလကားလူဘောကြီးလို့ပြောလိုက်ဘိုးကောင်လူအောက်သွားလိမ့်မယ်အစ်စ်ကိုပြောထားတာအဟောက်ပြတဲ့ကိစ္စပြင်းမနေပါဘူးဟုတ်လားအိမ်ကအဟောက်ပြန်တာသိခဲ့အစ်စ်တူးတာပြန်ကျွန်တော်ကခင်ဗျားတို့အဲ့ဒါစဉ်းစားကြလူငယ်တွေပြည့်စည်ပြောတယ်ကျွန်တော်အဲ့တော့ဘေးကတစ်ခွန်းနေမလဲလူငယ်တွေမပြည့်စည်အောင်လူကြီးတွေဘာလုပ်ပေးလဲဒါစဉ်းစားပါတိုင်းပြည်တွေနဲ့ဆက်ဖြစ်တယ်ဒီနေ့ပြည်ဖြစ်တယ်ဟိုတိုင်းပြည်နဲ့တည်းရဲ့ဆက်ဖြစ်တယ်ဟာဒါမှဘာသာဆက်ဖြစ်ပြန်ကဘာပရမတ်ဝါစိတ်ကြပါဖြစ်ပြန်ကောင်းပြီဖြစ်တယ်လူငယ်တွေရောက်ဖြစ်တဲ့စိတ်ကိုကျုပ်တစ်ခါမှမကြောက်ဘူးလူကြီးတွေကြီးထားဖြစ်ပြီးတော့မှလူငယ်တွေအတိုင်းပြည်နဲ့လူမျိုးအတွက်ဆိုရှင်းသွားပြီသနပ်ပြရလူငယ်တွေပြည့်စည်တယ်ကျုပ်လူငယ်တွေချက်တဲ့ဘိန်းလူတစ်ခါမှမကြောက်ဘူးလူကြီးတွေကြီးချက်ရောက်
ရန်ကုန်မှာရှိတဲ့ရက်ကုမ္ပဏီတွေမှာလူငယ်တွေရက်ကုမ္ပဏီတစ်ခုမှမဖြစ်လူကြီးတွေကုမ္ပဏီကြီးပြီးလည်းပြီးတော့လူငယ်တွေပြည့်စည်တယ်ဆိုတာကြအောင်တယ်ကျပါဘာနဲ့ဆိုတော့လူနှစ်ယောက်သားတွေကရှိရနေဝယုံကိုင်းဆွဲပါဆွဲတော့ဖြန့်ဆိုလိုက်တော့နောက်ကကောင်မျိုးလုံးတစ်ဖက်ကန်းတော့ပေါက်ဟာမင်းငါဆွဲလိုက်လို့မဆွဲရင်မင်းနှစ်ဖက်လုံးကန်းတယ်ခင်ဗျားတို့စဉ်းစားပါဒီခင်ဗျားတို့ရောက်ကြတဲ့မှာရှိတဲ့လူကြီးတွေရောခုဒီမှာရှိတဲ့ညောင်ဆောက်တာအဲ့လူကြီးတွေခင်ဗျားတို့လူငယ်တွေတို့ဘုံကလေးတွေဘာလုပ်ပြီဘာမှလုပ်မဖြစ်သူ့ဘာသူကြောင့်မှပြန်လာဆိုအဲ့ဒါလေးအတမ်းမစူးစမ်းတော့ဘောက်တာလည်းဘာမှမလုပ်သူတို့ရဲ့အတွက်ကိုတယုတရပုပ္ပတ္တယူရဘယ်တော့မှမလုပ်ဘူးပြန်စတာပေါ့ကိုယ့်ဘာကိုကျွန်တော်ကအခုကျွန်တော်တစ်ဆက်တည်းကျွန်တော်ပြောမယ်ကျွန်တော်အချိန်ကလည်းသိမရဘူးဒီကောင်တွေလည်းကြီးလေးပြပါတယ်ခိုင်းလိုက်ခဲ့မှာလေဒီကတော့သပိတ်ကုမ္ပဏီကစိတ်ညစ်စရာလည်းကောင်းပါလားကျုပ်မှလာတော့ကနှစ်ပွဲတယ်ဒီရောက်တဲ့ခါကျအခုလက်တိုက်ဟောနေတာပါဇက်ကိုလက်မလဲကျွေးတာလေးစားလိုက်ပြီးတော့သွားပြောဆရာဒီမှာပွဲရှိတယ်ပြီးတော့ပြောလိုက်တယ်အကုန်လုံးဒုက္ခရောက်တာဒါကြာပြတော့တန်တန်မှာဖြစ်နေလေခင်ဗျမကြောက်ပါဆိုလို့ရှိရင်လဲလောက်တယ်ဒီကောင်တွေခိုင်းဖို့ခိုင်းတယ်သို့တော့လေကျွန်တော်ကလူငယ်တွေနဲ့ပတ်သက်ခါကျကျွန်တော်လုပ်နေရတာခဏပဲဟိုကောင်လာတဲ့ဟိုမိုင်းနေကွာဆိုတာပါရွှေချင်းဆိုတာရွှေတော့ဆိုတာပြီးတော့ဟိုလာစိတ်မှုနေဆိုတာဟုတ်ပါဟဲ့ကောင်အဲ့မှာလာတော့အဲ့မှာသူကအဲ့မိုင်းနေကွာနဲ့ကျုပ်ဒီမဲ့လာမှကြားလို့ခင်းတယ်နေစမ်းမဘယ်လိုဘာလို့ငါသိခင်းလာတော့ဟုတ်ဘူးဆရာစာအုပ်တွေဖတ်ပြီးကျွန်တော်သိကြည့်ညိုတာအဲ့ဒါကျွန်တော်လူမဆန့်လို့ကျန်တဲ့ဟာတွေထားပြီးခဲ့ရတာတဲ့လိုက်လာတယ်ဆိုတော့ကျွန်တော်သိဖတ်ကြတဲ့ဆရာအသိလေးဖွဲ့စာပသိလေးဖွဲ့နေဆိုတော့ကျွန်တော်ဝင်တာကျွန်တော်စီသူတို့တွေ့ကျွန်တော်ပြောတာအဲ့တော့ကျွန်တော် target မှန်တယ်ဆိုတော့ဒီနေ့ကကျွန်တော်နည်းနည်းကြွားပြရတယ်ကြွားခွင့်ပြုဒီနေ့ကကျွန်တော်သားအငယ်ဆုံးကောင်စင်ကာပူမှာရှိတယ်တွတ်တယ်လီဖုန်းဆက်ပြီးခဲ့တဲ့တင်းတင်းနေကြဖေဖေတဲ့ကျွန်တော်သိဝင်တာပဲဖေဖေတော့ကျွန်တော်ဂုဏ်ယူပါတယ်တဲ့အဲ့မှာပါလဲဆိုတော့ဖေဖေစောင်းနေသူတို့စင်ကာပူရောက်တော့စောင်းတယ်ရောက်တဲ့ခါကျတော့ဖေဖေတဲ့တနာစရာလည်းကောင်းတယ်ကြီးမှုစရာလည်းကောင်းတယ်တဲ့ပညာသိမတက်တဲ့ဟာလေးကိုအလုပ်ကျန်သမားလေးတွေပါသာကိတဥက္ကလာတော့ပေါ့ဖေဖေတဲ့အဲ့မှာသူတို့အလုံးလုံးရလာမှာဒီနေ့18ကျပ်ပေါ့တော့$18ပေါ့နော်စင်ကာပူဒေါ်လာကျွန်တော်တို့40 50ရတာမဟုတ်ဘူးတဲ့အဲ့ဒီ18ကျပ်ထဲကနေတော့ဖေဖေစာအုပ်ကဒီမှာ3ကျပ်ခွဲလောက်ရှိတယ်စင်ကာပူဒေါ်လာဖေဖေတဲ့ခမင်းတက်တာဘုမကအောင်တော့အဲ့ဒီဆိုဖတ်တယ်ဖတ်တာမှဒီကင်တင်းထဲမှာသိချက်ကိုသိမင်းပြီးသိမိဖာလိုင်းကားလိုက်ဖတ်လိုက်အဲ့လိုဖတ်တယ်သူတို့ချင်းစကားပြောတဲ့ခါကျပြန်ဖေဖေစကားလုံးတွေနဲ့ဖေဖေစာတွေကအကြောင်းအရာတွေနဲ့ညှက်ညက်ပြီးသူတို့ပြောကြလိမ့်ရှိတယ်တဲ့ဖေဖေတဲ့ကျွန်တော်ဖေဖေကိုအဖေဖြစ်နေကျွန်တော်ချစ်ပါတယ်ကြီးညိုပါတယ်ဒါမှမဟုတ်ဖေဖေတဲ့ခုကျွန်တော်ပြောမယ့်စကားအဖေဖြစ်မဟုတ်ပါဘူးစာပေခေါင်းဆောင်တယောက်ဖြစ်နေဖေဖေကိုကြီးညိုတယ်ဆိုရင်ကျွန်တော်ပြောတာပါကျွန်တော်ဝင်တာဟုတ်တော့သူတို့အတွက်ကျွန်တော်ရည်ရွယ်ပြီးရေးတာအမကလေးတွေထဲမှာခင်ဗျမိုက်ချင်တဲ့ကလေးတယောက်မှမရှိငါတနေ့ကျရင်အောက်တန်းကြရမယ်ကွာအတိတ်ကဘယ်တော့မှမရှိကြီးပွားနေတာကြီးကျွန်တော်တို့ကအဲ့ဒါလေးကိုအသားလေးတိတ်မှတ်ပြီးပေးလိုက်ရုံပဲရှိတယ်အဲ့ဒါကျွန်တော်တို့မလုပ်ဘူးပြီးတော့မှလူငယ်ကြီးပြည့်စည်တယ်ဆိုတဲ့ခါကျတရားစဉ်းစားကြည့်ပေါ့ကိုတရားလားမတရားဘူးလားအဲ့တော့အခုစာရေးသိထောင်အဲ့တော့ဒီမှာစာရေးသိထောင်နဲ့ကိုကဟိုစာရေးတိုက်ပေါ့အဲ့မှာရှိတဲ့ပုဂ္ဂိုလ်ကိုပြောချင်တာကလူကြီးစာပေတဲ့ကလေးစာပေမျက်မှတ်ထားသမှာရွှေသွေးတို့ငါတို့ထားသမှာခမရတို့ထဲထဲမှာပုံမှန်တစောင်းလေးမနိုင်ဘူးလားပြောချင်တာကငါရွှေသွေးပုံမှန်ပြီးသွားငါရှင်ပြုတ်ပုံမှန်ပြီးမယ်အဲ့လိုတကားတယောက်ကြီးထက်လိုက်သမှာကျွန်တော်တို့ကခက်နေတာအဲ့ဖေဖုန်းကြီးရှိမှရေစက်ချမှကုသိုလ်ရတယ်လို့ထင်တဲ့လူမျိုးတော်တော်စိတ်ညစ်ဖို့ကောင်းတယ်အဲ့ရေစက်မချရင်ကုသိုလ်မရဘူးလို့ထင်တာကျွန်တော်တခါကြငါ3နာရီဖြစ်နေအောင်လုပ်ပါနော်ဟိုကောင်းရလဲသူကရေတိတိနေမှာဆရာဦးအောင်နဲ့ရှားရှိတော့မှသိကြောက်တယ်သူကလည်းတောင်ဦးဘက်ကပုဂ္ဂိုလ်များတယ်အဲ့မှာသူကလည်းကိုကူးနေပါမသိဘူးထိတ်လန့်ပြီးတော့ကျွန်တော်တခုပြောခဲ့ပါကျွန်တော်ဘုရားဘာသာရေးမှာကွယ်3ကွယ်ဆိုရှိတယ်ဖယားကိုဇေဒီကွယ်တယ်တရားကိုပိဋကတ်ကွယ်တယ်တန်ခါကိုဘုံကြီးကွယ်တယ်ကျွန်တော်တို့ကဖယားကိုဇေဒီဆိုတဲ့ဥစ္စာဘာလို့ပြုလုပ်တာလဲဖ
ဖယားကိုကြည်ညိုတဲ့အထိမနဲ့သူ့ရဲ့ဓာတ်တော်မူတော်ဆံတော်အန်တော်အဲ့ဒါဌာပနာပြီးတော့သူ့ကိုသတိပြအောက်မေကိုအဖြစ်အထိမဆောက်ကြီးထားတာဒါသိပြီပဲဒါပြန်ဖယားကိုဘာကြောင့်သူကကိုးကွယ်လဲပြန်စဉ်းစားကြည့်တော့သူစောစားတွေချတော့သူတကယ်ပြောတာဖယားကိုကိုးကွယ်တော့တရားကိုတွေ့လို့ကိုးကွယ်တကယ်လို့သစ္စာလေးပါးကိုတရားကိုမတွေ့လို့ရှိရင်သိတ္တထနဲ့အောင်သိကအတူတူပဲသူလည်းရတော်တရားနဲ့အောင်သိလည်းမိမ့်မှဘာထူးမှဒါပေမဲ့အဲ့ဒီတရားက तू ကဖန်နေလိုက်တာညာစနာနော်ခရိယန်တို့အစ္စလာမ်နဲ့မတူဘူးနော်အဲ့ဒီတရားကသူ့ဘာသူရှိနေတာအဲ့ရှိနေတဲ့ဥစ္စာကို तू ကတွေ့တယ်သူကနေဒီတရားယူ1 2 3အရှာဆိုဖန်နေလိုက်တာမဟုတ်ဘူးတရားကိုသွားတွေ့တာအဲ့ဒီတရားကိုသွားတွေ့တဲ့အတွက်ကြောင့်မလို့ကျွန်တော်ကဘုရားကိုကိုးဝဲတာကြီးညိုတယ်သူ့ကြောင့်ဒီတရားကိုရပါပြီတဲ့ဆိုကြီးညိုတာအဲ့ဒီတရားကိုကြီးညိုတဲ့အတွက်ကြောင့်မလို့ကျွန်တော်ကသူ့ကိုရည်မှန်းပြီးတော့မှသူ့ရဲ့ဆံတော်အန်တော်ဒုက္ခတော်ရေသနုတ်တော်တလွန်တော်တပိတ်တော်စသည်အဲ့ဒါကိုသာပနာပြီးကိုးဝဲတာကိုယ်ဝယ်လဲပြလဲပြီးတော့အဲ့ဘုရားရှိခိုးသွားလိုက်တဲ့ခါကျတော့အပလီရှိတဲ့အိမ်နေပဲတော့ခုနကနုကတဲလှပါလားဘုရားရှိခိုးမရောက်တော့ဘုရားကိုသီရီကွဲသွားတာကျုပ်တော့ခုကြတယ်မှာခက်ငယ်နေတော့ကျတော့ဘုရားဟောတက်လာတယ်ပြီးတော့အဲ့ကောင်မလေးတွေကိုလျှောက်ကြည့်တော့တာဘုရားကိုမကြည့်တော့ဘုရားကိုသီရီတမကောက်ကောင်မလေးတွေပါကွဲသွားတာပြန်တက်ဘုရားကိုသီရီကွဲတယ်တရားကိုပြိကတ်တယ်ကောင်းပြီခဏမှတွေ့ရတယ်တရားတော်ကိုတွေ့လို့ဘုလို့ဘုရားကိုကိုးတယ်ကောင်းပြီကျွန်တော်ခင်ဗျားတို့ဘုရားနဲ့တရားဘယ်လိုပို့ရေးကြည့်လဲဘုရားတင့်တော့သူဘုရားနဲ့တရားဘယ်လိုပို့ရေးကြည့်တယ်လို့ထင်တယ်ဘုရားအရေးကြီးကျုပ်ကတရားကအရေးကြီးတယ်လို့ပြောတာဘုရားတဲ့ဘုရားအရေးကြီးတယ်တရားကိုမတွေ့လို့ရှိရင်ကျုပ်ကဒီဘုရားသိတဲ့ថាဘာဆိုင်လို့အဲ့ဒီမှာကျုပ်ကကျုပ်စိတ်ထဲမှာအဲ့လိုထင်နေတော့ပြိကတ်မြန်မာပြန်ရင်ကျုပ်ကတော်တော်ဖတ်တယ်ဖတ်တော့မှအဲ့ဒီမှာသွားတွေ့တဲ့အခါဘုရားဖြစ်ပြီးတဲ့ပြီးမှဘုရားစိတ်ကူးထဲမှာကြံစည်တော်မူတယ်တဲ့ဘယ်လိုဆိုငါဒီဤလောက၌ဇုံဘူးသောသူအားအမိခိုပြည့်နေရတော့ကောင်းတယ်ဆိုတာဆိုတော့ဘသူ့ကိုမိခိုရမယ်ကြည့်လောကသုံးပါးမှာတစ်ခုမှမမြင်ဘူးမမြင်တော့မှတရားစီတာလဲငါရဲ့အမိခိုဖြစ်ပြီးဒီကားတရားကိုနှလုံးသွင်းပြီးတော့နေတယ်ဆိုတော့ဘုရားကသူ့ကိုယ်တိုင်နဲ့တရားကိုရေးကြည့်တယ်လို့တွက်ထားဖြစ်မတော်ဘူးလားအဲ့ဒါတစ်ချက်နောက်တစ်ချက်ကဘုရားပြောတဲ့ကအကျဉ်သူသည်ငါဘုရားဤသင်္ကန်းဆုံးကိုဆွဲလိုက်သို့တော့ငါဘုရားဟောသောတရားကိုမကျင့်နဲ့ထို့သူသည်ငါနဲ့ယူနာကွာ၏အကျဉ်သူသည်ငါနဲ့ယူနာကွာ၏သို့တော့ငါဘုရားဟောသောတရားကိုကျင့်သုံးလိုက်နိုင်ထို့သူသည်ငါဘုရား၏သင်္ကန်းဆုံးကိုလိုက်ဆွဲလိုက်ပြီးတူ၏ခိုင်းလူကြီးမင်းတို့စဉ်းစားကြအဲ့ဒါပိဋကတ်တော်မှာပါတာနော်ဘုရားကိုယ်တိုင်ကဘာကိုအရေးကြီးတယ်လို့ပြောတယ်တရားအရေးကြီးတယ်လို့ပြောတယ်အဲ့ဒါတော့တာဘုရားကိုသီရိကွယ်တယ်တရားကိုပိဋကတ်တယ်အဲ့ဒီတော့ပိဋကတ်တွေကိုတခါရွတ်ပြီးတော့အလွတ်ရွတ်ပြီးတော့မှအဲ့ဒီဥစ္စာကိုကျင့်သုံးခြင်းမရှိ practice လုပ်လို့ရှိရင်အချင်းကြီးပဲဘုရားလက်ထက်တုန်းကယဟန်ကြီးတစ်ပါးရှိအဲ့ဒီယဟန်ကြီးတစ်ပါးရှိအဲ့ဒီယဟန်ကြီးကသိစာတတ်တယ်စာတတ်တော့အင်မတန်ဘဝင်ကိုင်းတယ်တနေ့ကျတော့သူကယဟန္တာမဖြစ်သေးဘူးဘာကမှမဆိုင်သေးဘူးအဲ့ဒီမှာဘုရားရှိသွားတယ်ကမ္မထမ်းတောင်းပြီးတော့လည်းသင်လျော်တော့ကမ္မထမ်းပေးပါဗျာဆိုတော့ဘုရားကပုဂ္ဂိုလ်ရဲ့ဈေးကိုကြည့်ပြီးသင်လျော်တော့ကမ္မထမ်းကိုဘုရားပေးတယ်အဲ့ဒါကြောင့်ဘုရားရှိသွားတော့အဲ့တော့ဘုရားဒီကနေ့ဘဝင်ကိုင်းနေပြီဆိုတော့သိတယ်စာတတ်လို့ဘဝင်ကိုင်းနေဆိုတော့အဲ့ဒီကျောင်းတော်ရဲ့အစွန်မှာရှိတဲ့ကျောင်းကြီးတစ်ခုရှိတယ်အဲ့ဒီကျောင်းမှာယဟန်ကြီးတစ်ပါးရှိတယ်မဲ့ဆိုင်ပြီးတာယဟန်ရဲ့ကိစ္စပြီးပြီလားသို့တော့စာမတတ်ပညာမတတ်ရှာတင်းနဲ့ပတ်သက်တော့ကမ္မထံနာမှမရှိအဲ့ဒီယဟန်ကြီးကိုသွားရည်တော့
တော်စိတ်ပြက်တော့ဒါဘုရားသူသိခါကြတာနော်တော်သိနေသူစိတ်ထဲမှာနာလပိတုံးကြီးပေါ့ဒါမဲ့ဘုရားပြန်မပြောဘူးမှန်ပါဗျာတော်ရမယ်အဲ့ဒီမှာသွားတဲ့ခါကြတော့မှအဲ့ဒီယဟန်ကြီးဆိုကမ္မထံသွားတောင်းပါသူကစကားအရွတ်ဖတ်အတန်အနေထားတိမ်ပါတယ်ပေါ့ခုခေတ်နားလည်အောင်ပြောရရင် pronunciation accent ပေါ့အတန်တွေ့လေသိမကောင်းဘူးမှားတော့သူကနားထောင်ရှင်ပြအဲ့ဒါဘယ်လိုအတန်ထွက်ပါလဲဗျာအဲ့ဒါဘယ်လိုရွတ်ပါလဲဗျာပါဇက်ကိုပိတ်ထားပါဗျာနာတိကနှခေါင်းကအတန်ထုတ်ပါလဲဗျာဆိုရခဲ့ကိုရဟန်းကြီးကတခုံးတယ်သင်ကရဟန်းကြီးရဟန်းကိစ္စပြီးအောင်ရက်အောင်အားထုတ်သွားတဲ့ပုဂ္ဂိုလ်ကြီးများဖြစ်နေကျွန်တော်တို့ကကိုယ်ပဲလက်တွေ့လည်းလုပ်ကြပါတယ် theory လည်းသင်သွားတယ် practical လည်းလုပ်ကြပါအဲ့ဒီဟာမျိုးတွေကိုသံဃာလို့အခုတော့ဘုန်းကြီးပဲလို့လူကြောင့်ဘုန်းကြီးပဲလို့အဲ့ဘုန်းကြီးချဲပေးတယ်ဒီဘုန်းကြီးဗေဒင်တွက်ပေးတယ်အဲ့ကွယ်သုံးမယ်အဲ့ဒီကွယ်သုံးမယ်မှာကျုပ်ကထပ်ပြီးစဉ်းစားတဲ့အခါကျတော့အိန္ဒိယမှာ Mother Teresa ဆိုရှိတယ် Mother Teresa ခရစ်ယာန်မှာသူပြောတဲ့စကားလုံးလေးတစ်လုံးမှကျွန်တော်ကိုယ်ကပြည့်စုံမှတ်မိတယ် I don't touch a leper for 1,000 pounds တောက်တစ်ထောင်ပေးအောင်တော့အနူတယောက်ကိုလက်နဲ့မထိဘူးတော့လေဒါမဲ့ဘုရားသခင်ရဲ့မြစ်တာတော့ထောက်လိုက်တဲ့အခါကျထိရုံမှာကုတ်ပြီးတယ်သူကခရစ်ယာန်အနူရောအဝဲရောအကျိုးရောအကံရောမိဘမဲရောကလေးရောလူကြီးရောသေဂာတိအိမ်ရော AI ကဲဆိုအကုန်လုံးကုသီလာလက်ခံတပြေးကြီးတော့မြစ်တာနဲ့ပြုစုတယ်အဲ့ဒီမှာလာတဲ့သီလရဲ့လုတ်ပြသေးဆိုတဲ့ကောင်မလေးတွေကလမာလေးတွေမျက်နှာဖြူမလေးတွေလာလို့ရှိရင်ဒါ၄-၅ လလောက်အစမ်းထားလိုက်တယ်လောက်ရတာမနဲ့လင်းလို့ရှိတဲ့ခါကျဖားဒီတန်ကြောင်းခေါက်တယ်နဲ့နိုင်တူးတယ်နဲ့ဒရိုင်းကိုတကထမျက်နှာသိကိုလဲဆန်းစလို့ရုပ်ပြတယ်နဲ့ပြန်တဲ့ဘုရားဝတ်ပြုတစ်ဆက်တဲ့သွားပြီးတော့မှနေ့လေစနေသမင်းစားပြီးလို့ရှိအိမ်မှာနာပြီးလို့ရှိအဝိရှော်လည်းဖွဲ့ရှိတယ်ကွာတလဲစီသွားနောက်ဆုံးမိတ်မှာ HIV နဲ့သေမဲ့လူနာတွေအကုန်လုံးကသေမဲ့ဆိုတာသိပြီးသားဒါပေမဲ့သေကာနီးမှာစိတ်ကလေးချင်းချင်းသာပြောနာပြောင်းစောင်းချောင်းပြီးတော့စကားလေးပါပြောပြီးတော့ဇာလေးပါဖတ်ပြတယ်သူအဲ့လိုတော့တာဝန်နဲ့အများကြီးပဲဗျာနဲတဲ့တာဝန်တွေကိုကျွန်တော်သိမမှတ်နိုင်ဘူးအဲ့ဒါကိုတစ်လက်စီလို့ရတယ်အဝိတ္တိလျှော်သေးတာအဲ့လူနာတွေရဲ့အဝိတ္တိဒါလည်းတစ်ချက်နဲ့တော့အဲ့ဒီလို၄-၅-၆ လနေပြီးတော့မှသွားမိဘရထံပြန်သွား2 လ 3 လနေကြီးလို့ဘာလို့သူတို့ကသီလရင်ကထွက်လို့မရဘူးအဲ့ဒီမှာလူစိတ်ကိုပြန်ပြီးလောကီဘက်ကိုလွဲသားလို့ရှိရင်လဲသွားပါစေတော့အိမ်တော်ပြည်လည်းပြပါစေတော့မို့လို့ရှိရင်စိတ်မခိုင်မဲနဲ့ဒီကိုရောက်လာတက်သားတဲ့ဆုံးဖြတ်ချက်မျိုးရောက်လာတယ်ဒီခရိမခမဲမှာတစ်သက်လုံးဒုက္ခရောက်မှာသူတို့ဘာသာဖြေစားကြတာကျွန်တော်ပြောမယ်အဲ့လိုဒေါက်တာချွေးသားဆိုအာဖရိကမှာသူကိုယ်တိုင်တော့လက်ပရိုစီဖြစ်သွားနောက်ပိုင်းလူနာယောဂဆိုဘယ်လောက်ပြောင်းလုပ်ပြလိုက်လဲဆိုကျွန်တော်ကအဲ့ဒီသူတို့အလောင်းလျာလို့တွေ့တာကျွန်တော်ဗုဒ္ဓဘာသာရဲ့အလောင်းလျာလို့ကိုကျွန်တော်တွေ့တယ်ဟာသူကခရိယန်ဘာသာပဲလို့ခင်ဗျားတို့ကျုပ်ကိုပြောလိုက်တယ်စာရန်ခင်မင်းကဘာသာဘယ်ဘာသာဝင်လဲပါရမီဖြည့်ခဲ့တယ်လေသုလသုဘာဒမဟာသုဘာဒနဲ့တောလုပ္ပရာမုဆိုကသူ့စင်စယ်ကိုဖြတ်တတ်တာမှအစွဲကိုမရသေးသူမွေးရပြီရှေ့ဖို့တန်ရဆက်တိုင်းမှာပဲလောင်စာညုံမစ်ဆက်လို့ပြောမှကြမင်းမဆိုးဘုံဒီဘောမှာဒီများနဲ့တုံးသေးတော့တောဘုံချုံချို့တင်မိုးဆိုးရတဲ့ဖြိုးဖြိုးကျော်မင်းစုလာရသေးတော့ယောဟောဒီကအစွဲကိုတူပါမယ်ငါလီဤအစွဲကိုမချစ်လို့မမြန်လို့မဟုတ်ထို့အစွဲတဲ့အစအရာအထအထောင်အစအတန်းအဖြစ်မတန်လောက်အောင်ကြီးမားသောတပ်ပြည်ကြီးကဆွဲတော့လူကြီးတဲ့အတွက်ငါမင်းကိုလှူပါတယ်တိုက်အဲ့ဒီဆရာခင်မင်းကခရိယန်လားဘုရားပါလားဘုရားလားကပိလမြောက်မင်းနောက်ကမြောက်တယ်ကူဖို့လို့လွယ်တန်းကြီးကိုဆွဲပြီးတော့ခါကိုတိုးချီထားတဲ့ကအရေးပါစုပ်ပြီးလမ်းသွားတယ်အဲ့ဒီဒေဝရကအပေါ်တက်ခုသွားတယ်အဲ့ညတညလုံးမှာပြော့ပြီးတော့လဲတဲ့ခါကျတော့တညလုံးဝေဒနာကြီးလုံးတော့ကြီးလိုက်တာနောက်ဆုံးမြောက်မင်းဥဒန်းဆိုတဲ့ချင်းအောင်ဖြစ်လာအဲ့ဒီမြောက်ကဘယ်ပါလာဝင်ကျုပ်ကအဲ့ဒီမာသာခိသာဟာမြတ်စွာဘုရားရဲ့သင်္ကန်းဆုံးကိုဆွဲကင်လိုက်နေတဲ့မိမကြီးလို့ကျုပ်ကမြင်တာကျွန်တော်တို့စဉ်းစားကြဖို့ဖြစ်အခုလည်းပဲဒီမဲ့စာကြည့်ခန်းနဲ့ပတ်သက်ပြီးကျွန်တော်ပြောတဲ့ဥစ္စာမှာကျွန်တော်သိတယ်မှာခင်ဗျားတို့ပါရမီဖြည့်တယ်ဆိုတဲ့ကိစ္စဟောဒီစာကြည့်ခြင်းကိုလှူတဲ့ဥစ္စာပါတယ်ကျွန်တော်အဲ့ဒါပြောရတာ
အဲ့ဒီစာရည်ရင်းကိုတူဖို့ကြနှမျောတယ်အလကားနဲ့သဗ္ဗတအချိန်ကုန်တယ်လို့ထင်တယ်ကောင်းပြီတို့နဲ့ကျွန်တော်ပြောတော့စာသင်တဲ့စာပါလဲပညာသင်တဲ့စာပါလဲအချိန်ပြီးစဉ်းစားအောင်အချိန်သိမရောက်ဘူးကိုယ့်ဘာသာကိုချက်ပွားပြီးသိကြပညာသင်တဲ့ဆိုတဲ့ဥစ္စာတပါးသူရဲ့အတွေ့အကြုံနဲ့အတွေ့အကြံကိုလက်ဆင့်ကမ်းတာအဲ့ဒါစာသင်တဲ့ပညာသင်တဲ့ခေါ်တာဘာကြောင့်သင်လို့ရလဲဆိုတော့တို့ပြောမှာနော်ဘာသာစကားရှိလို့သင်လို့ရခွေးပညာသင်လို့မရဘူး။ဘာကြောင့်လဲခွေးတစ်ကောင်ရဲ့အတွေ့အကြုံကျန်တဲ့ကောင်မပြောနိုင်ဘူး။မိဖို့လည်းကေကေလို့ပူထားပြီ။နောက်ခွေးလည်းသူကိုယ်တိုင်ပူကေကေပဲ။ကဘာဦးကခွေးကနေဒီခွေးလေးခွေးကြီးမိဖို့လည်းဆိုကိုယ်တိုင်ထိမိမှာပဲသိ။ဘာလို့ဟိုကျန်တဲ့ခွေးကအတွေ့အကြုံရအဲ့ဒါမင်းပူတယ်နော်သွားမကိုင်နဲ့လို့မပြောတတ်ဘူး။လူတွေကြတာဟဲ့ဟာလို့ကမင်းရဲ့တော့ပူပူဒါရင်တော့ရှာအစုံမသားနဲ့ကြလူတွေကအဲ့လိုပြီးလို့ရဘာသာစကားကြောင့်ဘာသာစကားမရှိလို့ရှိရင်ဒီလောကကြီးဘယ်တော့မှတိုးတက်မလာဘူးအဲ့ဒီဘာသာစကားနဲ့ကိုယ်အတွေ့အကြုံနဲ့အတွေ့အကြံကိုလက်ဆင့်ကမ်းတဲ့နှစ်နည်းရှိတယ်တစ်ခုကလက်တွေ့ပြောပြတာနောက်တစ်ခုကစာနဲ့ရေးပြတာအဲ့ဒီစာနဲ့ရေးပြတဲ့ဥစ္စာကိုဖတ်တတ်မှတဘာသူရဲ့အတွေ့အကြုံကိုဘုရားရမှာပေါ့နောက်မလို့ခွေးသားဖြစ်နေကိုယ်တိုင်တွေ့မှပြီးမှာကျွန်တော်ပြောတာစာကြည့်တယ်ပေါ်သေးသေးမထင်ပါနဲ့ရှော့မတွက်ပါနဲ့အရေးမကြီးဘူးလို့ပါအောင်မလဲသိအရေးကြီးပါတယ်အခုဟောဒီမှာတော့စာကြည့်လိုက်ပြလိုက်တယ်နော်အဲ့ဒီအချုပ်ခန်းထဲမှာလူအနည်းဆုံး900ကျော်တော့ကျွန်တော်တို့အကြောင်းဖွင့်တဲ့ဥစ္စာအကျဉ်းတော်တစ်ခုပိတ်ချင်းနဲ့တူကြည့်လို့ကမ္ဘာဆိုးစကားတစ်ခုရှိတယ်ကြောင်းပိတ်လိုက်ခြင်းအချုပ်တော်တစ်ခုဖွင့်လိုက်ခြင်းတူကြည့်ဒါအချုပ်ခန်းထဲမှာလူများသိကြလို့ရှိရင်စာရိတ်မရှိဘူးထားအချုပ်ခန်းထဲလူများတယ်ရဲတွေအလုပ်ရှုပ်စာရိတ်များလေလေအချုပ်ခန်းထဲလူနေလေကြီးရလူကြီးတွေအဆုံးမရသက်သာလေလေပဲလားမိဘတွေအဆုံးမရသက်သာအာညောင်းသက်သာဒါကျွန်တော်တို့ထောက်စဉ်းစားအဲ့တော့ကျွန်တော်တို့ကခက်နေတာကခုပြောရတဲ့ဥစ္စာမှာသူများတိုင်းပြည်ဖြစ်နေတယ်ဆိုတာပြောရတဲ့ခါကျတော့တော်တော်ခွာကြတယ်ကျွန်တော်အင်္ဂလန်ဥပမာမရောက်ဘူးပါဒါပေမဲ့ကျွန်တော်တပည့်တော်တကယ်ကြီးတွေကအင်္ဂလန်ကိုရောက်ပြီကြတယ်သူတို့ပြောပြတဲ့ခါကျအင်္ဂလန်မှာလမ်းကြီးဆိုလို့ရှိရင်အဲ့မှာစာရေးတိုက်တစ်ခုရှိတယ်အဲ့ဒီစာရေးမှာသွားပြီးတော့စာအုပ်မေးတဲ့ဒီစာအုပ်မရှိဘူးဆိုအဲ့စာအုပ်ဖတ်ချင်ပါတယ်လို့ပြောလို့ရှိရင်ခဏဆောင်မှာလူကြီးမိတ်တွေမှားပြီးပါမယ်ရောက်ပါလိမ့်မယ်နောက်ပြည့်လောက်ရှိလို့ရှိရင်ခင်ဗျားသိသားလားလူကြီးဖတ်ချင်တဲ့စာအုပ်ကျွန်တော်စာရေးထဲမှာရောက်ပါဘူးဘဟိုစာရေးရဲ့ငါပြီးအဲ့ဒီတဲ့ပို့ပြီးအရေးကြီးရကြတော့ဘာလို့တက္ကသိုလ်တွေဘာတွေမှာသူတေသနာလုပ်တဲ့ပုဂ္ဂိုလ်တွေဘာတွေတချို့စာမူတွေဘာတွေအားမယ်အမေရိကမှာရှိတယ်အဲ့ဒီအမေရိကကိုလှမ်းပြီးတော့မငှားပြီးပြည်တယ်ကော်ပီတွေဘာတွေရှိတဲ့မဟုတ်သေးဘူးကော်ပီယာတွေဘာတွေခုမိတ္တူကူးစိတ်တွေမရှိသေးဘူးမရှိသေးတဲ့ခါကျအဲ့ဒီအရာတွေလှမ်းမှားပြီးပြည်တာပြီးတော့မှရက်စီတော့မှပြန်ပြောအမေရိကန်စာရေးကိုပြန်ပို့ပေးအဲ့ဒီတိုင်းပြည်မျိုးမတိုးတဲ့ဘယ်တိုင်းပြည်တိုးတဲ့ကျိုးတို့မှကျတော့ဖတ်စရာစာအုပ်တော်မရှိစာရေးတိုက်ဆိုတော့မြို့ထဲမှာလုပ်တယ်ပြီးလဲပြီးတော့ TV ဖွင့်ပြီးတော့အချိန်တော့ပိတ်ပြီးပြန်သွားတယ်ဟုတ်လားတကယ်ဖြစ်နေတာတွေပြောတာအဲ့တော့ဟိုပေးကားပေးမရကျွေးလိုက်ကျွေးမောဟန်ပြလုပ်တယ်ကောင်းတော့ကောင်းမှာဘာကောင်းတော့ရှစ်ဖို့ကောင်းတော့ကျွန်တော်စာရေးတိုက်ဆိုတာကျွန်တော်တခုတည်းပြောတာစာရေးတိုက်နဲ့ပတ်သက်တဲ့ဥစ္စာဒီအင်္ဂလိပ်Digest American Digest အင်္ဂလိပ် Digest မှာပါတော့ဟို Reader Digest မှာပါတော့အင်္ဂလိပ်ပြည့်အဖြစ်ဖြစ်ပါကောင်းလေးဒီကောင်းလေးကပါလဲဆိုတော့ခွိဘာလို့ခေါ်တဲ့ဒီတပိန်းနဲ့တွန်းတဲ့လှဲလေးပေါ့အဲ့ဒီလှဲလေးနဲ့စတိုးကုမ္ပဏီကြီးကပစ္စည်းကို order မှာတဲ့အိမ်လိုက်ပို့ပြရတာသူကမိဘထောက်ပံ့နေရှာအဲ့ဒါလေးနဲ့ဆိုတာအသက်အရွယ်ငယ်ငယ်လေးရှိတယ်ဒါပေမဲ့ကိုယ်ကွင်းကကိုရှားသားနေအဲ့ဒီမှာရှိတဲ့စတိုးဆိုင်အပေါ်တက်အထက်ကိုလေးမှပြရတယ်အဲ့ဒီ weekend ပေါ့ကျွန်တော်တနင်္ဂနွေနေ့ဆိုလို့ရှိရင်သူ့ကို6ပဲနေပြီတယ်အဲ့ဒီက6ပဲနေရတယ်တော်တော်လေးသုံးလို့ရဟန်တူတဲ့သူ့စာဖတ်ကြည့်ရတာအဲ့ဒီ6ပဲနေရတဲ့ကအဲ့ဒီ6ပဲနေနဲ့သူကရုပ်ရှင်လေးပါလေးကြည့်ရင်လည်းကြည့်တယ်ဓမ္မဘုရားပညာလေးပါလေးသွားပြီးတော့တစ်ခုလေးကြည့်ရင်အဲ့ဒီလိုလေးပေါ့ဗျာသူ့ခင်ဗျတနင်္ဂနွေလေးအဲ့6ပဲနေလေးသုံးပါတယ်အဲ့လိုနေတော့မှတ
တနေ့ကြတော့မဖြစ်လဲဆိုလမ်းဘေးခေါင်းလက်ခဏဆရာသူကဒီလက်ဘွားလဲရဘူးလက်ဘွားမှာရှိတဲ့အရေးအကြောင်းကိုကြည့်ပြီးဟောတယ်လို့ခေါင်းရဲ့အနေထားကိုကြည့်ပြီးဟောတယ်ခေါင်းလက္ခဏာဆရာရှိတယ်သူရှိမှာသူကအဲ့ဒီခေါင်းလက္ခဏာဆရာသူတို့ခဏလက္ခဏာဆရာတို့မျက်လက်ဆရာတို့သိတဲ့အတိုင်းပဲလေအမနာအာဝဇန်ကောင်းတယ်သူကခေါင်းပုံကြီးမျိုးပေါ့အဲ့မှာခေါင်းပုံမှာ section ခေါ်တော့အစိပ်ပိုင်းကဒါကမှန်ညာတရားပဲလို့ဘာညာခေါင်းရဲ့အစိပ်ပိုင်းကိုကိုယ်ခွဲပြတာကသူကပါးစားပြောတာတင်ရဲ့အနာဂတ်ကိုသိချင်ပါလားတင်ရဲ့ဘဝမှာပါလာတဲ့ပါရမီစွမ်းရည်ကိုသိလို့ပါလားကျွန်တော်နဲ့ဆွေးနွေးပါ6ပဲနှစ်တူပါအဲ့လိုတော့သူကတင်ရဲ့အနာဂတ်ကိုသိပါလားတင်မှာပါလာတဲ့ပါရမီစွမ်းရည်ကိုသိလို့ပါလားတင်ကောင်းထဲမှာပါလာတဲ့အရေးချင်းတွေကိုတင်သိလို့ပါလားဆိုတော့ဒီကောင်ကနည်းနည်းပေးချင်မေးချင်သေးပေါ့ဒါမေးလိုက်လို့ချင်းသူပြီးသွားတယ်6ပဲနှစ်ပြရမှာနော်တပတ်စံပြီးသွားဒီဘက်ရေကမုံမသားတော့သူစဉ်းစားပြောမှာကျွန်တော်ခေါင်းကိုခေါ်ပြီးတော့မှတော့မိသား6ပဲနှစ်ပြရမယ်နော်တဲ့ဟုတ်ကဲ့ခင်ဗျာချက်ချင်းလက်တင်ရတာတန်းပေးရတာပြီးတော့မှဒီ bump ဆိုဒီအဖုတွေခေါင်းမှာကြည့်တဲ့ဒီစိတ်ပိုင်းတွေဒီနေရာကထင်ငါတနေရာမှတ်ညာတရားပဲလို့ညာမှညာဆိုရှောက်နှိမ့်မှာပေါ့နှိမ့်ပြီးတဲ့ခါကျမှမင်းနေအောင်กว่าမင်းမက်ခေါ်လေးဆိုကြားဘူးလားကျွန်တော်မက်ခေါ်လေးကြားဘူးတယ်ခင်ဗျာကြားဘူးလားတော့သာဖတ်ဘူးလားဘယ်မှမဝသိကြမှာကြားဘူးတယ်ခင်ဗျာအဲ့မက်ခေါ်လေးရဲ့ဒီမင်းကပုဟာတဲ့ဘယ်တော့ပြောဟောကျုပ်ကိုခွဲပြီးတချမ်းမြခုံးတာတော့ဖုတယ်လို့ပြောတယ်မင်းမအဲ့လက္ခဏာပါတယ်မင်းမှတ်နေတော့ကောင်းတယ်အဲ့တော့မင်းစာဖတ်လိုက် do read ပေါ့အင်္ဂလိပ်မှာ do read ဆိုတာအလစ်တက်ကျွန်တော်လည်းတော့ဖတ်ပါတယ်မင်းဘာလေးဖတ်လို့ mostly black ပေါ့ဆိုတော့ဒီတရုတ်တိုင်းသားလို့ဟာမျိုးပေါ့ဝိတိုင်းဝိထုလို့ဟာမျိုးဖြိုးဝဆန်းကြပေါ့အဲ့လိုဟာမျိုးဖတ်လို့ရှိတယ်ပေါ့ဟာ rubbish တယ်ဒါနဲ့အလကားဟာလေးပေါ့မင်းကောင်းကအဖို့ရမောင်းတော့မဟုတ်တာတွေမထည့်နဲ့အမိုက်တောင်းမလို့ဖြစ်တယ်အမိုက်ထည့်ဖို့ကောင်းဖို့ပေါ့နည်းနည်းအဖို့တန်ထည့်ပါမင်းသမိုင်းဖတ်လားကျွန်တော်သမိုင်းမဖတ်ဘူးပေါ့သမိုင်းနည်းနည်းဖတ်စားတယ်ဆိုကောင်းပါလားအဲ့မှာပြော6ပဲတိပြီးပြန်လာတယ်ဒါပဲအဲ့ပြန်လာပြီးတဲ့ခါကျမှအဲ့လမ်းထိပ်မှာရှိတဲ့သူတို့ရဲ့ခုနအစိုးရစာကြီးတဲ့သွားတာပြောတော့ပဲနော်အဲ့အစိုးရစာကြီးကအဲ့သူ့အကြောင်းကိုပြောနေတာကျွန်တော်ပြောတာအဲ့စာကြီးတဲ့မှုကိုပြောနေတာသူကသားလေးအန်ဒရီပဲဆွဲပါကျွန်တော်မက်ခေါ်လီရဲ့ပစ္စည်းကိုဖတ်ချင်ပါတယ်ဆိုတော့မက်ခေါ်လီရဲ့သမိုင်းစာကိုဖတ်ချင်ပါလားဟိုကပြလိုက်တာပေါ့အဲ့ဒီသမိုင်းစာကိုအဲ့စာရေးမှုကောင်မလေးကပြလိုက်တယ်ပြလိုက်ယူလာပြီးဖတ်တဲ့ခါကျမက်ခေါ်လီရဲ့သမိုင်းကကျွန်တော်ဗမာမှာဆိုလို့ရှိရင်ရှင်မာပြည်လန်သားရဲ့ဟိုရာဇဝင်ကျော်လို့ဖြစ်နေတာခစ်နဲ့သိဝင်လို့ကျဘာမှမဟုတ်ဘူးဖတ်လို့လည်းမရအရလည်းမတွေ့အဲ့လိုဖြစ်နေသူနေတော့ရှိစိတ်ညစ်ပြီးတော့ပြန်အပ်တော့မှအဲ့ချိန်မှရမင်းနားလေလို့မရဘူးလားတဲ့ဟုတ်တယ်မဟုတ်ဘူးကွာမင်းနဲ့အလန်းကွာလို့တဲ့အဲ့ဒါမျိုးဖတ်မလားတဲ့မင်းမိလိုက်တယ်ကငါပေးမယ်ကျွန်တော်ဖတ်ချင်တယ်ဆိုတာအဲ့ဒါခင်းနဲ့မလှမ်းမကမ်းပါအဲ့ဒီဟာမျိုးနဲ့သူခင်းနဲ့မလှမ်းမကမ်းသမိုင်းစာကိုပြေးတာမေးလိုက်တော့မှသူအဲ့မှာတွေ့တော့ဟာဒီနေ့ဒီလိုဖြစ်နေအဲ့ဒါကြောင့်မလားဟာဒီနေ့ဒါတွေဖြစ်နေပါတီကောင်စီရဲ့ဖြစ်နေဒီဟာကြောင့်မလားဒီနေ့ဟိုနဝတအစိုးရဖြစ်နေဒါကြောင့်မလားဒီနေ့အဲ့လိုင်းကြီးဖောက်တာအဲ့ဒီမှာသမိုင်းကိုသူကလာတွေ့အကြောင်းကိုပြန်တွေ့ဒီအကျိုးကတော့ရင်းနေရအဲ့ဒီမှာတော့သမိုင်းကိုလှိမ့်ဖတ်တော့အဲ့ဖတ်လိုက်တဲ့နောက်ဆုံးပြီးကျွန်တော်ဟာတဲ့အားလိုက်ချိန်ကိုရှားပြီးတော့ဘာသာဟုတ်ခါမလဲဆိုတာပဲစဉ်းစားတော့တယ်အဲ့လိုဖိုင်ကနေအသက်26နှစ်ကျော်အဲ့ဒီမြို့နဲ့ဇုံပေါ့အဲ့ဒီမှာသူကအလုသမားသမဂ္ဂရဲ့အတွင်းမှုသွားဖြစ်တာအဲ့ဒီနောက်ရောက်တဲ့ခါကျတစ်စစ်တက်သွားတာကျွန်တော်ဒီနေ့ထိကြီးမြင့်လာတဲ့ဥစ္စာဘယ်သူကြောင့်လဲလို့မေးလို့ရှိရင်လည်းဘယ်သူမှလည်းမသိတော့ဘယ်ရောက်သွားမှလည်းမသိတယ်လမ်းဘေးက6ပဲနိဒံလက္ခဏာဆရာရဲ့အကြံပေးချက်ပါပဲအဲ့ဒါဘာလဲဆိုလို့ရှိရင်မင်းကောင်းကအမိုက်တောင်းမလုပ်နဲ့ဆိုတဲ့ချက်တယ်နော်မင်းကောင်းအမိုက်တောင်းမလုပ်ဆိုတဲ့မင်းကောင်းတဲ့အမိုက်တောင်းမလုပ်ဖြစ်နေပြီးတော့ဒီwhatever you read it တာလိုက်ဘာသာကိုဖတ်ကြနန်းဖတ်တယ်အဲ့အကြံဉာဏ်လေးတစ်ခုပါပဲကျွန်တော်ဒီနေ့ထိအောင်ကြောက်လာဆိုအဲ့ကျွန်တော်မသိခဲ့တဲ့ခေါင်းလက္ခဏာဆရာကျေးဇူးပါပဲဒီကုန်းချုပ်တာတပ်ပန်နေတော့အဒီတာရဲ့မှတ်ချက်ကဣစာရေးသူဒီပိဋိရှဗန္ဒာယေဝကြီးဖြစ်ပါတယ်ကဲအဲ့ဒီဟာစာရေးမှုအောင်မတော်ဘူးလားခလေးကိုကြည့်ရင်ဘယ်သောက်ဖတ်ပါလားပြောရတယ်ဟဲ့မစုံစီနဲ့တော့အဲ့ဒါမျိုးမဟုတ်ဘူးကျွန်တော်တို့ဆရာသားကြီးရဲ့ပုံနဲ့မကွာဘူးလားကျွန်တော်ပဲလားဆိုလိုတာကခလေးတွေဟာသားကြီးရဲ့ပုံရဲ့လက်ထဲမှာရှိတယ်ဆိုမောင်တို့ရွာကသဘောပေါက်ပါအဲ့ဒီခလေးတွေကိုတွဲခေါ်ရင်ကလေးဆိုရတာပြီးရင်သူ့ဘာသူလျှောက်သွားလိုက်ပထမပိုင်းတော့တွဲခေါ်တာနောက်သူ့ဘာသူလျှောက်သွားလိုက်
အဲ့ဥအောင်ဖိုးစာရိုက်ကဥအောင်ဖိုးဆိုတဲ့အဖိုးဘလောက်တမ်းမယ်ဆိုကျွန်တော်စောက်ကြည့်ရမှာဒီကလေးတွေဒါမှအရေးကြီးတဲ့ချက်ကတော့လူကြီးတွေဖို့တဲ့ကလေးတွေကအရေးကြီးတယ်ဆိုတာနှလုံးပိုက်ထားပါလို့ဆိုတော့ကလေးတွေကဘာအရေးကြီးလဲအဲ့ကစားဖို့ကြည့်ဖို့စာတတ်တာဘာနဲ့တူလို့ရှိရင်လေကားနဲ့တူလေကားကြီးတရားနဲ့လျှောက်သွားနေပြရတယ်တခုကိုတဲ့ရတယ်အဲ့ဒီစာတက်ပြီးတော့မှဖတ်တတ်ပါလေနဲ့စာမဖတ်လို့ရှိရင်အဲ့လေကားကိုတုံးလှည့်ထားတာနဲ့တူတူပဲစာတတ်တာစာဖတ်ဖို့စာမဖတ်ရင်အဲ့လေကားတုံးလှည့်ထားတာနဲ့တူပဲစာတတ်တာမတတ်တာနဲ့တူတူပဲပေးစာရှင်တာဘာလို့ဖို့အဲ့လိုပြည့်စုံဘာကြောင့်စာဖတ်ရလဲဆိုတော့တဘာသူရဲ့အတွေ့အကြုံကိုယူဖို့သူများရဲ့အတွေ့အကြုံကိုယူဖို့တဘာသူရဲ့အတွေ့အကြုံကိုယူပဲနဲ့ဘယ်နဲ့လို့ရကိုပဲလို့ထုံးတယ်လူလိမ္မာတို့ဒီတဘာသူရဲ့အမှားနဲ့သင်္ကန်းစာကိုရရလူမိုက်တို့ပြည်မှာမိမိကိုယ်တိုင်မှားမှသင်္ကန်းစာကိုရရပုံရိပ်မိုက်မဲသောသူကမိမိကိုယ်တိုင်မှားပါလေနဲ့သင်္ကန်းစာမြူရကြကုန်ပညာဆိုတာအဲ့လိုရှိဘူးလားကျွန်တော်ပြောတာခင်ဗျားတို့ဒီရွာကြောင်စလောက်ကြည့်ပါကျွန်တော်အဲ့ဒါရွာတွေမှာတွေ့ဘူးလားဗျခင်ဗျာရွာတွေမှာဂရိထားကြည့်တော့စာသင်ကျောင်းရှိတဲ့ရွာနဲ့မရှိတဲ့ရွာနဲ့အရင်ချင်းกว่าတာကလေးချင်းกว่าတာမူလာတန်းကျောင်းနဲ့ရှိတဲ့ရွာနဲ့အလယ်တန်းကျောင်းရှိတဲ့ရွာနဲ့နောက်ဆက်กว่าပါတွဲပက်အထက်တန်းကျောင်းမှာရှိတဲ့ရွာနဲ့ကျောင်းမရှိတဲ့ရွာနဲ့တို့ကိုกว่าပါအဲ့ဒီလိုပဲစာရေးတဲ့ရှိတဲ့ရွာနဲ့စာရေးတဲ့မရှိတဲ့ရွာနဲ့ကွာလာတယ်ကြာတော့ကျက်သေးပါကွာလာတယ်ခင်ဗျားတို့ဒီကကိုကျက်သေးရှိလာလားကျွန်တော်ပြောတာအဲ့တော့ကိုဒီစာကြက်ဟာပေါ့သေးသေးမလားရုပ်ပြည့်ကျတော့ခဏလို့ထင်တယ်သူကပညာဆိုတာကစိတ်ပြီးအကျိုးပေးတာပညာရေးကောင်းပြီဆိုလို့ရှိရင်အဲ့ဒီဥစ္စာအဲ့တိုင်းပြချက်ချင်းဝုန်းတိုင်းဆိုတော့ဖြစ်လာလိမ့်မှာမထင်ဘူး15နှစ်အနည်းနဲ့စိတ်ကစိတ်ပြီးအကျိုးပေးလာပညာရေးပြက်ပြီဆိုရင်15နှစ်အနည်းနဲ့စိတ်ပြီးသွားတဲ့ဆိုးကျိုးပေးတာပဲခုနကပဲဗြဟ္မဘုံပြိုးနဲ့အဝိဇ္ဇိအကျိုးကွာပါလားကျွန်တော်အစောကြီးဟောကိန်းထုတ်ခဲ့တယ်နမတ်ဆိုလည်းနပတ်ဆိုတော့ပြောမွန်နာမဆိုကြောကမေ့ပြီအဲ့မှာကျွန်တော်ခေါ်ပြောခဲ့တာတကယ်ဆိုတော့ကျွန်တော်82 83လောက်ကိုပြောခဲ့တယ်ကျွန်တော်ပညာနဲ့ပတ်သက်တဲ့တိုက်ပြည်စင်ကာပူကိုပြောခဲ့တယ်အဲ့မှာတော့ပြောခဲ့တာစင်ကာပူဆိုတဲ့ကိစ္စစင်ကာပူလွတ်လိုက်ရတော့မယ်လို့တဲ့ခါကျတော့လီကွမ်ယူကဗမာပြည်လာတော့တက္ကသိုလ်တောင်လာသွားတယ်1950ပြောသွားတယ်မိုးသားမလေးနဲ့ဗမာပြည်ရဲ့မြင်းစပယ်ရန်ကုန်မြို့ရဲ့တည်တည်ချင်းအစဉ်အကုန်လုံးဗမာပြည်ယူသူတို့မျိုးကိုတဲရန်ကုန်ကြည့်ပြီးတဲတာသူတို့ရဲ့အခြေခံစီမံဥပဒေဗမာပြည်ဥပဒေကိုကြည့်ပြီးတော့ဗရဏထားလို့ဆွဲတယ်သူပြောတယ်ကကျွန်တော်တို့လာမယ့်အနှစ်သိ30အတွင်းမှာဗမာပြည်ကိုပြောင်းလုပ်ပါမယ်အဲ့လိုပြောခဲ့တာပါကျွန်တော်ဗမာပြည်အဆင့်ကျုပ်တို့လည်းအာနာတာနည်းနည်းလျှော့ပေးလိုက်တော့မြန်မြန်ပြီးသွားတယ်အိန္ဒိယနိုင်ငံကမကောင်းတဲ့ဘူးလေဆိုတော့အဲ့တော့စင်ကာပူကခင်ဗျားတို့ပြောမယ်ကျုပ်သားလည်းအဲ့မှာရှိတယ်ကျုပ်ကသိတာဒါလို့တော့ဗမာပြည်ခဏပြန်တော့သူတို့မိသားစုပေါ့ဘယ်သွားကြလဲဟိုငပလီသွားကြတယ်ပြန်လာတော့တာတော့ဖေဖေကောင်းလိုက်တာစလိုက်တာဒီကမ်းခြေမျိုးဟာသိရှားတာမင်းစင်ကာပူဟာစင်ကာပူရှုံရည်တွေဖေဖေရတယ်ဘာမှတောက်လို့လည်းမရဘူးအလားအတိုင်းကြီးဘာမှကြည့်ရရှိတယ်ဆက်လက်ပါရှိတာမဟုတ်ကျွန်တော်ဘာလို့ဟာရင်သားရှိမှကိုတိုင်းကိုပြူတော့ဆာမှသူမသိဘူးအဲ့ဒီစင်ကာပူဘယ်လိုစင်ကာပူလဲရှုံမြေတွေပေါ်မှာလုံးမြေတွေပေါ်မှာမွေဖုတ်ပြီးတဲထားတဲ့တိုင်းပြည်ရေတောင်မှ import လုပ်နိုင်ငံရမှာတော့မလေးရှားကိုတွင်းရတယ်ဘာဆိုဘာမှမထွက်ကျွန်းတယ်လည်းမထွက်ဆိုင်စပါလည်းဘာဆိုဘာမှကိုမထွက်တာမထွက်တော့ဒါဖြင့်ဒိုတက်ပြီးမှန်မှန်ထွက်တာဘာရှိလို့ဆိုတာလူတော့မှန်မှန်ထွက်တယ်အဲ့မှာစဉ်းစားတော့မှဒါဖြင့်လူအကောင်းစားဖြစ်အောင်လုပ်မယ်ဆိုတော့ human resource ခေါ်တယ်
လူအရေးမြစ်ကိုလုပ်မယ်ဆိုတာအဲ့ဒီမှာလူကိုပညာတတ်အောင်လုပ်မယ်ဆိုတာနိုင်ငံခြားတော်ပဲကြော်ပဲမော်ပဲဆိုတဲ့ပုဂ္ဂိုလ်လိုစင်ကာပူတက္ကသိုလ်ကိုခေါ်တယ်ဒီမှာပညာရှင်တဲ့ကောင်တွေကိုနိုင်ငံခြားတက္ကသိုလ်တွေအကုန်ပို့အဲ့ဒီမှာရှိတဲ့အင်မတန်ပိုက်ဆံငွေကြီးတက်နိုင်တဲ့မိဘတွေကဆိုလို့ရှိရင်အမေရိကမှာရှိတဲ့တက္ကသိုလ်တစ်ခုရှိရဲ့အထင်ရှားတက္ကသိုလ်ဘုံတိတ်တိတ်ပုံဖွင့်ထားတဲ့တက္ကသိုလ်ဆိုတာလက်တဆုပ်စာပဲထဲတဲ့တက္ကသိုလ်အဲ့ဒီမှာလာပြီးပို့ချတာဘယ်လိုပို့ချတယ်ထင်တယ်ကစ်ဆန်ဂျာတို့ဂျင်မီကာတာတို့သမ္မတဟောင်းနေဟိုတိုင်းပြည်သမ္မတဟောင်းအဲ့ဒီသူကပို့ချသူတို့သားသမီးအဲ့ကြောင့်မျိုးထားကိုင်းစဉ်းစားကြည့်ပါကျတို့ကဘယ်လိုလုပ်ကျွန်တော်တပည့်တယောက်ရှိတယ်စီးပွားရေးမှာအင်မတန်ကျွမ်းကျင်တဲ့ကောင်ဗမာပြည်ဆိုတော့လေမြန်သိတဲ့ကောင်များအဲ့သူပြောပြတယ်ဒီကောင်လေးကိုကျွန်တော်တော့မမှီဘူးဆရာဟာအဲ့ကောင်ကျွန်တော်ဘယ်လိုလုပ်လဲအဲ့တော့မှကျွန်တော်ပြောခဲ့တာအစိုးရပြောခဲ့တာလွန်ခဲ့တဲ့10နှစ်ကပြောတာစင်ကာပူကမယုံကြည်နေလို့အရှိတောင်အာရှမှာကျူရှင်ဖွင့်လိုက်မယ်ကွာပြောတယ်ဘာကြောင့်ပြောကမှန်းမလို့ရတယ်ဆို Cambridge နဲ့ Oxford University အင်္ဂလန်မှာအဲ့ဒီ Cambridge နဲ့ Oxford University ရဲ့ဝင်ငွေဟာနော်နိုင်ငံခြားဝင်ငွေတော့ FE ခေါ်တာပါနိုင်ငံခြားဝင်ငွေနဲရကိုတိတ်တက်ထားတာဘာကြောင့်ဗမာပြည်ပညာသင်တဲ့ Oxford တော့အိန္ဒိယသင်တဲ့ Cambridge ကပိုက်ဆံပေးတယ်နိုင်ငံခြားဝင်ငွေဒီကျောင်းတွေကကျူရှင် fees ဆိုဖြစ်မနေဘူးလားဒီကောင်းနေလို့ပါဟောအခုကျတော့ဗမာပြည်ကောင်းနေဘယ်သွားတော့လူကြီးတဲ့သားသမီးပိုက်ဆံချမ်းသာတဲ့သားသမီးဘယ်ပို့လို့စင်ကာပူပညာသင်ဖို့လွတ်တယ်ကျူရှင်ထောင်းစားတယ်ကိုင်းရောင်တော့ကိုဘယ်လိုလုပ်ကြမလဲဒီစာကြည့်လိုက်စိတ်တောင်မှဆက်ပြီးမထိနိုင်လို့ရှင်တော့မြေကြီးအောက်တာရက်ဆင်းကြပဲကျွန်တော်ပြောတာအချိန်ကလည်းနေသွားပါပြီကျွန်တော်ဒီကိုချော့ပါတော့ဒီစာကြိုက်ဟာဘူမိနဲ့တန်လို့စိတ်ထဲမှာသဘောထားပါဒီရှိမှကစားကွင်းလုပ်ပါအဲ့ဒီကစားကွင်းဟာကလေးတွေပြောစရာနေရာဖြစ်ထားပါကလေးတွေပြောနေတဲ့အတန်ကိုတဲ့ကလေးတို့ပြောပြီးရေမောတန်ကိုမုန်းတဲ့ကောင်ကိုဘယ်တော့မှမယုံမှနဲ့စိတ်မချပါနဲ့ကလေးတွေရေမောတန်ပြောလို့တန်ချစ်နေတဲ့မှအဲ့ဟာသူတော်ကောအဲ့ဒီကလေးတွေဒီလမ်းထဲမှာဒီကွင်းထဲမှာယောဂမျိုးကခုံငါပေါက်ခါနဲ့တောင်းတောင်းမှန်ပွဲသွားပါစေမှန်စဆက်လိုက်ဘာဖြစ်လို့အရေးမကြည့်ပါဘူးထားလိုက်စမ်းပျော်စမ်းပါလေအဲ့ဒီပြောင်းထားစမ်းပါသူတို့မောတော့ဒီပေါ်တက်လိုက်မယ်ဘယ်တော့ကြိုက်ရမလဲရွှေဝေးကောက်ကြိုက်ထားလိုက်စမ်းပါရှင်ပြုံးကိုကောက်ကြိုက်ထားလိုက်စမ်းပါရှင်ပြုံးအလူမပေးချင်ဘူးလားတပတ်တစ်ခါရွှေသေးကိုတပတ်တစ်ခါမပေးချင်ဘူးလားခဏကပြကလေးတွေရုပ်တဲ့စာတော့မပေးရင်ဘူးလားအရေးကြီးဆုံးကသူတို့စာအုပ်ကလေးနဲ့လူဖမ်းစိတ်ကူးနဲ့ညှောနေပါလေအဲ့ဒီတဲ့ပို့လို့ရှိရင်ကျွန်တော်ပြောနေတာခဏဖြစ်နေအောင်ထားကြအဲ့ဒီနားလေးမှာကလေးတွေကစားဖို့ယုံလေးတစ်ခုလုပ်လိုက်ပါဘာထားပြရမလဲဆိုကြီးကျယ်တဲ့မော်တော်ကားတွေလေးမြန်တွေထားပေးမိတယ်တံပိုက်ရုပ်တွေပဲထားပေးမိတယ်အဲ့ဒီတံပိုက်ရုပ်တို့ဘာလို့ဆိုတဲ့ကိစ္စအဲ့ဒီတံပိုက်နဲ့လေမြန်နဲ့တူတဲ့တကယ့်ကိုလေမြန်အစ်စ်နဲ့တူတဲ့လေမြန်ကိုဘယ်တော့မှကလေးကြာချင်းမကစားဘူးမော်တော်ကားအစ်စ်နဲ့တူတဲ့တကယ့်မော်တော်ကားရုပ်ခရီးဟာဘယ်တော့မှတလားပြအောင်မကစားသိနေပြီးတော့ရှိပိုက်သူမကြည့်တော့သိမလားတော့ဟောဆိုသူစိတ်ကူးလို့မရဘူးသူရဲ့ imagination လို့ခေါ်တဲ့စိတ်ကူးစိတ်တန်သွင်းလို့မရဘူးသူဖန်တီးလို့မရဘူးဆက်ပြီးရှင်းပြမယ်နည်းနည်းခက်တယ်ဒီကိစ္စတွေမော်တော်ကားလေးကိုတိတ်မော်တော်ကားနဲ့တွန်းလို့အားကြတော့လေမြန်လို့သူစိတ်ကူးလို့မရဘူးလေမြန်ကလေမြန်နဲ့တိတ်တူနေတော့သူ့စိတ်ကူးနဲ့ဖန်ဆင်းလို့မရဘူးလေမြန်ကမော်တော်ကားလို့ဖန်ဆင်းလို့မရဘူးသစ်သားအတုံးလေးတွေအရှည်လေးတွေအလုံးလေးတွေအဝိုင်းလေးအဲ့ဒါတွေအများကြီးသာဖြတ်ပြီးထည့်ပေးထားအယောင်ဆိုးခြင်းဆိုအဲ့ဒီမှာကျတော့သစ်သားလေးတရုံးကိုကြည့်လိုက်မယ်အဲ့ဒီဥစ္စာတရုံးနဲ့ကောက်ပြီးတော့ဝူးဆိုမော်တော်ကားဖြစ်သွားတယ်အဲ့ဒီသစ်သားလေးတို့အများကြီးဆက်တဲ့တော့ဂျုံဆိုပြီးသားဖြစ်သွားတယ်အဲ့ဒီသစ်သားတို့ကိုကြည်တဲ့ချိုက်တော့တင်းမောဖြစ်သွားတယ်အဲ့ဒီသစ်သားတို့ကိုတစ်ခုထပ်လိုက်တဲ့ကလေမြန်ဖြစ်သွားတယ်သူ့စိတ်ကူးတဲ့ဖန်နေတဲ့လေမြန်ကဟိုလေမြန်အစ်စ်တွေပူကောင်းတယ်ဒါကြောင့်ကလေးတွေကဘယ်တော့မှဆိုသစ်သားတုံးတွေဘယ်တော့မှမငြင်းငွေပဲနဲ့ဆော့ပြီးတော့သူ့ရဲ့စိတ်ကူးစိတ်တမ်းကိုဖုံမျိုးစေတယ်နောက်ပြီးတော့သစ်သားတုံးတစ်ခုနဲ့တစ်ခုဆင့်ပြီးကစားတယ်သစ်သားတုံးတစ်ခုနဲ့တစ်ခုဆင့်စကားဆိုဘုံကွတ်ဆိုဆင့်လို့မရဘူးလက်ညင်အောင်ခံရတယ်တိကျအောင်ထားငါဘယ်ပုံဖန်ပြီးမှစိတ်ကူးရတယ်အဲ့တော့လက်ညင်အောင်တိုင်တတ်အောင်အဲ့ဒါက training ပေးသွားတာဒါကြောင့်အဲ့ညမှာအဲ့ဒါထားကြခလေးတွေကခင်ဗျားတို့ဟောဒီကစားကွင်းဟောဒီစာရေးတဲ့အဲ့ကစားတဲ့အခန်းလေးအဲ့ဆရာဘဲမှမထွက်ဘူးဆိုရုံမှာအဲ့ဒီဥစ္စာတွေခင်ဗျားတို့ရဲ့အတွက်အမနာအထောက်ပံ့ဖြစ်တဲ့အမနာလှကလေးတွေဖြစ်လာတယ်လူတွေကကြီးရုပ်ကြီးတွေကြောက်ရည်တွေထုမှဘဝပညာအနုပညာလို့ထင်ကြတယ်
ကိုမွေးထားတဲ့သားသမီးကိုပြောင်မြောက်တဲ့ယောက်ျားကောင်းပြောင်မြောက်တဲ့မိန်းမမြတ်ဖြစ်လာအောင်အယုတ်ထုကိုမိနေကြတယ်လေဒါကြောင့်မလို့ဒီနေ့ကျွန်တော်ရဲ့ဥအောင်ဖုံးစာရိတ်ကိုအမိပြုပြီးတော့ညောင်စောက်ရမှာရှိတဲ့မိဘတို့စီမိမိတို့ရဲ့သားသမီးကိုစာပေနဲ့ရည်ထီးခြင်းအားရင်းနှီးသိခြင်းအဖြစ်လှတဲ့လှတော့ကောင်းတဲ့ကောင်းတော့အနုပညာပြောက်တော့ရုပ်တုများဖြစ်အောင်ထူနိုင်ပါစေသတည်းလို့ဆုတောင်းရင်ကျွန်တော်ဒီကိုချုပ်ပါတယ်